ရောင်ကိုင်းနေသောမြစ်များမြစ်တွေဟာရောင်ကိုင်းနေတယ်ရောင်ကိုင်းနေတဲ့မြစ်တွေပေါ့မြစ်လုံးတစ်ဖက်ရောင်ကိုင်းနေတယ်နားတစ်ဖက်ရောင်ကိုင်းနေတယ်ခန္ဓာကိုယ်တစ်ခုလုံးရောင်ကိုင်းနေတယ်ခေဟာဒညာပရဘောနဲ့မြင်မကောင်းစနစ်ရဲ့အလောင်းတွေမြစ်ကြောင်းမှာဒီနေရာမှာငါတို့ခေရဲ့အနှစ်80ကျော်စစ်ကြီးတစ်ခုလဲလျောင်း စစ်ဟာလဲချောင်းအိတ်ဆက်လို့ရောင်ကိုင်းနေတဲ့မြစ်ရိုးမှာမိုးတွေရွာတယ်။မြစ်ရေမိုးပြီလား။ဒါမှမဟုတ်သွေးတွေအငွေ့ပြန်ပြီးသွေးတိမ်တွေဖြစ်အဲ့ဒီသွေးတိမ်တွေကတွန့်ချတဲ့ပြန်ကျမိုးလေလား။တန်ဆိုးမှခြေထောက်မှာကိုရောင်ဖျောက်ထားတဲ့မိုးတစီလား။မိုးဆက်တင်လေရဲ့ဒုက္ခမိုးရေတွေထဲမှာမြစ်ဟာရောင်ကိုင်းနေတယ်။ ဘယ်တုန်းကမှခစ်ဆိုးကြီးမှာချစ်မိုးကြီးလည်းမရွာခဲ့ပါဘူးညှော်လင့်ခဲ့သမျှလည်းညှော်လင့်ခဲ့သလောက်မရခဲ့ပါဘူးရောက်ကိုင်းနေတဲ့မြစ်ပေါ်ကဘုံမိုးတွေလည်းရွာတယ်ဒရုန်းမိုးတွေလည်းရွာတယ်လေခစ်သေးကြီးမှာမြစ်ကြီးကြီးတော့မယ်မြစ်ဟာရောက်ကိုင်းနေပြီးခစ်ရဲ့အိုင်းအနာကိုစစ်ကတိုက်စားသွားတော့မယ်မြစ်ကြီးเจ้าမှာ အချစ်လီလောင်းနေတယ် ပန်းပေါင်းတရာရဲ့စိတ်ကူးမရင်နိုင်ပါဘူး။ရောင်ကိုင်းနေတဲ့မြေကျိုးမှာမိုးဆွေငှက်တွေနှိမ့်နှိမ့်ပြန်သွားတယ်။ကိုနှလုံးသားကိုပွေ့ပိုက်ကိုဓာတ်သွားကိုကိုရက်လို့ငါတို့အိမ်မက်တွေလည်းရောင်ကိုင်းရောင်ကိုင်းတေးချင်းတရာနေချင်းတရာတွေလည်းရောင်ကိုင်းရောင်ကိုင်းဆက်လက်စီးဆင်းသွားကြပါ။ကမ်းမဘော်ကຫນွေဥခေါ်တဲ့ຫນွေမကြကြဘူးလား။ ဆက်လက်လှိုင်းထံပေးကြပါ။ရောင်ကိုင်းနေတဲ့မြစ်ဝမ်းခေကနွမ်းပြီးစစ်ကကြမ်းနေ။ထောင်တတိုင်းမှာလည်းအမှောင်လှိုင်းတွေရောင်ကိုင်းနေတယ်။အရာရာဟာရောင်ကိုင်းလို့ပေါ့။တနတ်တင်တဲ့အဆောက်ခံထားရတဲ့သမိုင်းဟာလည်းရောင်ကိုင်းနေတယ်။မိတ်ဆွေရောင်ကိုင်းခြင်းမှာဆေးရှိပါသလား။စိတ်တွေမသေးခင်လွမ်းအားမျှပါမိတ်ဆွေ။အောင်ဝေး